ကဗန်လိုက်တဲ့ဗီဒီယိုကိုချက်လိုက်ရမလားဒါမှမဟုတ် only me လောက်ရမလားဆိုပြီးတော့မှလာမေးထားတဲ့သူအတွက်ဒီဗီဒီယိုမှာဖြေပြမှာဖြစ်ပါတယ်ပထမဆုံးအစ်င့်အနေနဲ့တော့ကိုယ့်ရဲ့အကောင့်မှာဗီဒီယိုဘန်ခံရပြီးဗီဒီယိုတစ်ခုခုဖျက်ခံရပြီဆိုရင်တတိထားလိုက်ပါဘာလို့လဲဆိုတော့တစ်တော့တစ်ချိန်ဖျက်လိုက်မယ်နှစ်ချိန်ဖျက်လိုက်မယ်နှစ်ချိန်ဖျက်ပြီဆိုရင်တော့ကိုယ့်ရဲ့အကောင့်မှာ warning ဆိုပြီးတော့မှစာအညောင်လေးပေါ်လာပါလိမ့်မယ်တတိယတစ်ချိန်ဖျက်ပြီဆိုရင်တော့ကိုယ့်ရဲ့အကောင့်မှာအပီးအပိုင်ပြတ်သွားနိုင်ပါတယ်ဒါကြောင့်မလို့ကိုယ့်ရဲ့ဗီဒီယိုတစ်ခုခုဖျက်ခံရပြီဆိုတာနဲ့ပထမဆုံးအချိန်တတိဝင်လိုက်ပါဘာကြောင့်ဖျက်ခံရလဲဆိုတော့အဖြေကိုရှာပါဖျက်ခံရတာပဲနောက်တစ်ခေါက်ပြန်တင်မယ်ဆိုပြီးတော့မှလုံးဝမလုပ်မိပါစေဘာလို့လဲဆိုတော့အကောင့်တစ်ခုလုံးပြတ်သွားနိုင်လို့ပါဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဘန်းခံရတဲ့ဗီဒီယိုကိုဖျက်လိုက်ရမှာလားတစ်တော့မှတင်ထားပြီးသားဗီဒီယိုကိုဖျက်ပြီးတော့လုံးဝမကြိုက်ပြင်ပြီးတော့မှဖျက်တယ်ဆိုတာဘာသဘောလဲတစ်တော့မကြိုက်လို့လားတစ်တော့အားမပေးလို့လားဆိုပြီးတော့မှသူကသတ်မှတ်တယ်ဒါကြောင့်မလို့ဗီဒီယိုတစ်ခုခုတင်လိုက်တယ်ဘန်းခံရတာတော့မဟုတ်ဘူးဒါပေမဲ့တစ်ခုခုလွဲသွားလို့ editing မှားသွားလို့ပြန်ဖျက်ရှင်တယ်ဆိုရင်တော့မှမဖျက်ပါနဲ့ only me ပဲလုပ်ပါကိုယ့်ရဲ့အကောင့်မှာဘန်းခံရပြီဆိုရင်လည်းအဲ့ဒီအပုတ်ကို only me ပဲလုပ်လိုက်ပါလုံးဝမဖျက်မိပါစေနဲ့အစကတည်းကနေဒီ policy တွေကိုညှိကုန်မညှိချင်ဘူးကိုယ့်ရဲ့ video တစ်ခုမှကိုမဘန်းခံချင်ဘူးဆိုရင်တော့ဘယ်လိုလုပ်ရမလဲ TikTok policy ကျွမ်းမို့လို့ပါတယ် TikTok policy စုစုပေါင်း20နဲ့တစ်ခုရှိပါတယ်အဲ့ဒါတွေအကုန်လုံးကျွမ်းကျင်နေဆိုရင်တော့ TikTok မှာစီတင်တန်းလေးကို join လို့ရပါတယ်မန္တလေးနဲ့ရန်ကုန်မြို့မှာစီတော့အပြင်တွေတင်တန်းလည်းရှိလို့မျိုးတခြားနယ်မြို့တွေကဆိုရင်တော့ online ပေါ်ကနေလည်း join လို့ရပါတယ် TikTok နဲ့ပတ်သက်ပြီးတော့မှတစ်ခုခုမေးချင်တာရှိရဆိုရင်ကွန်မန့်မှာမေးခဲ့ပေးပါကျေးဇူးများတင်ပါတယ်နောက် video မှာဆုံကြမယ်